ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့မှာတော့ထေရဝါဒနဲ့မလျော်ညီတဲ့နှစ်ကိုကွယ်ချင်းရဲ့ဓလီစရိုက်တွေအကြောင်းကိုပြန်လည်လို့တစ်ဆင့်မျှဝေပေးမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါသူတရတအဆောင်နေလို့နဲ့အတူပြည့်အမှန်တဲထိန်ရင်မို့ကိုရိစတောင်းတွေကိုဆင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ခြေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရေအနီအောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ကျမတို့မြန်မာနိုင်ငံမှာအိမ်ကျုံကြီးကိုကိုယ်မှုတွေအများစုတွေ့ရပါတယ်ဝိပဿနာတရားဘာဝနာတရားတွေဟာခင်မိတူတက်လာခြင်းအရင်ကတည်းကပုံမပြီးပွင့်လင်းမြင်သာရှိလာခြင်းနဲ့ပတ်သက်ပြီးနှက်ကိုကိုယ်မှုတလေးတွေဟာပြောက်ကွဲပေမဲ့မြန်မာအိမ်စိမ်းမှာခုနှစ်ဖြစ်တွေ့မြင်နေရဆဲဖြစ်တဲ့မြန်မာနှက်ကိုကိုယ်ခြင်းနှောင်းဆွဲခြင်းတလေးကိုတော့ယနေ့တက်တိုင်းအများစုတွေ့မြင်နေရပါတယ်အခုလိုနှက်ကိုကိုယ်ခြင်းတလေးတွေဟာထေရဝါဒနဲ့လျော်ညီမှုရှိမှရှိဆိုတဲ့အကြောင်းတွေကိုလည်းနားဆင်ကြည့်ကြပါစို့လားရှင်တကယ်တော့နှက်ကိုကွယ်မှုဓလေနှက်အောင်ဆွဲခြင်းဓလေဆိုတာကထေရဝါဒနဲ့ကိုက်ညီမှုမရှိတဲ့ဓလေရိုးရာတွေပဲဖြစ်ပါတယ်နှက်ကိုကွယ်မှုဟာတရဏဂုံပြည့်စေပါတယ်ဒါပေမဲ့မြတ်စွာဘုရားကနှက်တွေကိုဗလိနဆာကျွေးတဲ့သဘောအနေနဲ့ကုသိုလ်ဒါနာပြုနိုင်တယ်လို့ဟောကြားတော်မူခဲ့ပါတယ်တချို့ကတော့အဲ့ဒီအဆင့်တွေထက်ကျော်လွန်ပြီးကိုကွယ်တဲ့အဆင့်ကိုရောက်ရှိသွားကြပါတယ်ဒီလိုနှက်ကိုကွယ်မှုတွေထဲမှာနှက်အောင်ဆွဲခြင်းဓလေကအဓိကနေရာမှာပါဝင်လာခဲ့ပါတယ်မြေယိုးဖလာနှက်ကိုကွယ်သူတွေဟာနှက်အောင်ဆွဲကိုဖះเจ้าဆောင်ထက်တဆင့်နိုင်တဲ့နေရာမှာထားပြီးပူဇော်ကြပါတယ်နေဝင်မိလက်စီးပွားတက်ချိန်မှာတော့လိုက်ကအနီကလေးကိုပြည်ပြည်ကာရတာလည်းအမောပါပဲဒါတွေမကသေးပါဘူးဒါတွေကိုဒုက္ခပေးစော်ကားတာမျိုးမလုပ်သင့်ပေမဲ့ကိုကိုွယ်တဲ့အထီးလည်းမပြုတ်လုပ်သင့်ဘူးလို့သွားပြောမိရင်တော့ဘာမှပြန်မပြောရင်တော့ပြန်ဆောင်လေးတော့ရောက်လာမှတေချာတဲ့အထီးယုံကြည်မှုလွန်ခဲ့ကြပါတယ်မီယိုးဖလာနဲ့အောင်ဆွဲခြင်းတလေးဟာဘဲကစတင်ခဲ့တယ်လေညံ့အဖြစ်ကိုကိုွယ်ခံရသူရဲ့ဒဏ္ဍာရီတမိုင်းကောင်ဘလို့ရှိတယ်လေတကယ်တော့ခေါမိုးဟုသမျှအပိုင်စားစီဆိုတဲ့မင်းမိတ်မင်းအာနာပေးရချင်းခံရတဲ့ဗဘဲမောင်တင့်တင့်နဲ့သူ့နှမတော်မမျက်လာတော့ကစတင်ခဲ့တာပါဘဲမောင်တင်တဲ့ဟာခွန်အားပလာကြီးမာပြီးစင်ပြောင်ကြီးကိုတော့ကင်ပေါက်ပြစ်နိုင်တော့အောင်ခွန်အားကြီးတယ်လို့ပြောစမှတ်ရှိကြပါတယ်။ဘယင်ကြီးကသူ့ထိနှဲလာလို့မှဆိုရင်တဲ့အတွက်ဘဲမောင်တင်တဲ့ကိုဖမ်းဆီးခိုင်းပါတယ်။မောင်တင်တဲ့လည်းအဖမ်းခံရမှဆိုတဲ့အတွက်ထွက်ပြေးတိမ်းရှောင်နေခဲ့ပါတယ်။ဒါကြောင့်ဘယင်ကညံနေညံနဲ့တုံးပြီးဘဲမောင်တင်တဲ့ရဲ့နှမလေးမမျက်လာကိုမိဖုရားအရာမြှောက်လိုက်ပြီးမောင်တင်တဲ့ကိုလည်းမျိုးစားခန့်အပ်မယ်လို့ကြေညာလိုက်ပါတယ်။မောင်တင့်တယ်လေတကယ်ချင်းပြီးပြန်လာတဲ့အခါမှာတော့ဖမ်းဆီးလိုက်ပြီးစကားပင်မှာဖူးကျင်ထိုးအရှင်လက်လက်တက်ပစ်လိုက်ပါတယ်။ဒါကိုမြင်လိုက်ရတဲ့နှမလေးမိဖုရားမမျက်လာကဝမ်းနေပြီးမနေနိုင်ပဲသူ့အကိုကိုတက်တဲ့မိပုံလေးကိုခုန်ချလိုက်ပါတယ်။မင်းကြီးကလှမ်းဆွဲပြင်မဲ့ခေါင်းကစတုံးကိုပဲမှီပြီးကြံတဲ့ခန္ဓာကိုယ်အစိတ်ပိုင်းကတော့မီးလောင်ကျွမ်းသွားခဲ့ပါတယ်။မောင်တင့်တယ်တို့မောင်နှမတေးပြီးတဲ့နောက်မချွတ်မလွတ်ဖြစ်ပြီးစကားပင်ကြီးမှာအဆွဲပြူကချုံလန့်ဒုက္ခပေးတာတွေရှိလာခဲ့ပါတယ်။ဒီတော့ဘယင်လည်းမနေတာတော့ပဲမင်းမိတ်မင်းအာနာနဲ့စကပင်ကိုအမြင့်ကနေခုတ်လဲပြီးအေယာဝရင်မြစ်အတိုင်းမျှောချလိုက်ပါလေမျှောချလိုက်တဲ့စကားပင်တက်တုံးဟာပကန်းစိတ်ကမ်းမှာတောင်းတင်ခဲ့ပါလေတီလေကြောင်မင်းကိုအိမ်မက်ပေးပြီးနေရာတောင်းတဲ့အခါမှာတော့စကားပင်တက်တုံးကြီးကိုရုတ်တုထုလုပ်ပြီးပုတ်ပါတောင်းအနီးမှာနှက်ခွန်းဆောက်ကနေရာပိုင်စားပေးခဲ့ပါလေအဲ့ဒီကနေစပြီးတော့မောင်တော်မင်းမဟာဂရီနဲ့နှမတော်တောင်းကြီးရှင်ရွှေမျက်နာဆိုပြီးကိုးကွယ်လာခဲ့ကြတာဖြစ်ပါလေအဲ့ဒီလိုပေါ်ပေါ်ထင်ထင်ကိုးကွယ်ရာကနေစပြီးကျွဲဖြူနွားဖြူစိတ်ဖြူဝက်ဖြူအရက်သေးစာအစုံနဲ့မင်းမိဖုရားအစုံပုတ်ပါတောင်ထိတ်တိကိုရောက်လာပြီးပူဇော်ပွဲတွေနှစ်ဆင်ကျင်းပလာခဲ့ကြပါလေ။နောက်ပိုင်းပူဇော်ပတ်တမှုတွေဟာပြင်းထန်လာပြီးနေရှိတွေမှာတရိတ်ဆန်ခေါင်းတွေကိုချိတ်ဆွဲထားတဲ့အထိမိစ္ဆာအယူဝါဒဘက်ကိုပြောင်းလဲလာခဲ့ပါလေ။ဒါကြောင့်ထီရဝါဒအယူရှိတဲ့ဘရင်အောင်ဆင်ဖြူရှင်မင်းတရားကြီးလက်ထက်မှာတော့ဘရင်အမိတ်နဲ့တင်းကျပ်စွာပိတ်ပင်မှုတွေဆောင်ရွက်တော်မူခဲ့ပါလေ။အဲ့ဒီအခါကိုးကွယ်မှုအယူဆွဲနေဖြစ်ကြတဲ့ပြည်သူတွေကအိမ်ထဲမှာခိုးဝှက်ပြီးပူဆော်ခဲ့ကြတဲ့အတွက်အိမ်နှင်းနဲ့လို့ခေါ်ဆိုခဲ့ကြတာလည်းဖြစ်ပါတယ်။ဒီလိုတင်းတင်းကြပ်ကြပ်မင်းအာနာဆက်နဲ့ပိတ်ပင်လိုက်တဲ့အတွက်မိစ္ဆာဒိဋ္ဌိအယူဖြစ်တဲ့ကျွဲသက်နွားသက်ပူဆော်ပတ်တာခြင်းတွေကွဲပြောက်သွားပါတယ်။ဒါပေမဲ့အိမ်နှင်းနဲ့ကိုးကွယ်မှုတွေကတော့ဒီကနေ့ထိတိုင်ကျန်ရစ်ခဲ့ပါတယ်။အိမ်နှင်းထဲမှာလေးစင်တိုင်လေးနဲ့အုံဒီဆွဲကပူဆော်ပတ်တာချပါတယ်။ဘာကြောင့်အုံဒီကက်လူပူဆော်ခဲ့တယ်လဲဆိုတာကတော့ရှေးခါကမီးလောင်တဲ့သူတွေကိုမီးလောင်တဲ့နေရာကိုအုံရီလောင်တာအုံရီတိုက်တာတွေပြုတ်လို့ရှိကြပါတယ်။ဒီလိုကုသပေးခဲ့ကြတာကိုမှီငန်းပြီးမီးလောင်တည်ခဲ့တဲ့ဗဘဲမောင်တင့်တဲ့တဖြစ်လဲမင်းမဟာဂရီနဲ့ကိုအုံဒီတင်ရခြင်းဖြစ်ပါတယ်။မင်းမဟာဂရီနဲ့ဟာမီးလောင်ကျွမ်းပြီးတည်ဆုံးခဲ့ရတဲ့အတွက်မီးကိုအလွန်အင်မတန်မှမုန်းတီးပါတယ်။ဒါကြောင့်စင်မီမီးအိမ်လျှက်စင်မီးတွေမထုံးခင်မှာအနီရောင်ပိတ်စာလေးနဲ့အိမ်နှင်းနဲ့ကွန်းကိုအလှည့်မြန်ပိတ်ကြရပါတယ်။အချို့ယူသေးသူတွေဆိုရင်အိမ်နှင်းနဲ့ကွန်းနာမှာဖျောင်းနိုင်ပြီးယူသွားတာကိုတော့မကြိုက်ကြပဲတားမြစ်ကြသူတွေလည်းရှိကြပါတယ်။နောက်ပိုင်းမှာတော့ဗဘဲမောင်တင့်တယ်နဲ့နှမလေးကစလိုက်တဲ့အိမ်နှင်းနဲ့နှစ်ပါးကနေခုနှစ်ပါးအထိတိုးပွားလာခဲ့ပါတယ်။ကိုးကွယ်နေကြတဲ့အိမ်နှင်းနဲ့ခုနှစ်ပါးကတော့နံပါတ်1ဗဘဲမောင်တင့်တယ်မင်းမာဂီတောင်တော်သခင်ဖြစ်ပါတယ်။နံပါတ်2နှမလေးမမြလာတောင်ကြီးရှင်ရွှေမျက်နာစောမေရလို့ခေါ်ဆိုကြပါတယ်။
number 3 3 နှမငယ် ရှင် ထွေး လာ လို့ လည်း ခေါ် ကြပါတယ် number 4 မန်နယ် လေး ကို ရှင် နှဲမိ 3 မန်လ ရဲ့ တမိ ဖြစ် ပါတယ် number 5 ရွှေ နဘေး မောင် တင့် တဲ့ တော်ရဲ ပြည်စင် အចောင်း တင့်မြက် ပေါင်း ဖက် ခဲ့ တဲ့ နဂါး မဲတော် ဖြစ် ပါတယ် number 6 တောင်မကြီး ရှင် ဖြူ number 9 တောင်မကြီး ရှင် ညိုလို ဖြစ် ကြပါတယ် ရှင် ဖြူ ရှင် ညိုတို့ ကတော့ ရာဇဝင် မှာ ကြော် ကြားခဲ့ တဲ့ ပန်ထရာ ဘယမ ရဲ့ စီတော် ကို ဖျက်ဆီး ခဲ့ ကြသူ တွေ ဖြစ် ကြပါတယ် ဒီ အိမ် တွင်း နတ် တွေ ကို ပူဇော် ပတ်တာပုံ ကတော့ ကျွန်းကြီးလာ အလုံး ကောင်း တဲ့ ပုံသီး တလုံး ငပြိုးသီး ဖြီးချမ်း သုံး ပြီး ရက်တောင် တစ်ချောင်း ဓာတ် တစ်ချောင်း တပြေကက် လက်ဖက် ကွန် ထမင်း ကောင်းညင်း ပေါင်း မုတ်ဖြူ မုတ်နီ တို့ ကို ကရော့ ဘွဲ ပုံစံ နဲ့ ကတ် ကြရပါတယ် ရွှေနှဘေး မဲတော် အတွက် ကတော့ အထက်ပါ ကရော့ ဘွဲ တွေ အပြင် နွားနုံ နဲ့ ပေါက်ပေါက် ကို ကတ် ကြရပါတယ် မန်နယ်လေး နတ် အတွက် ကတော့ ဘဲဥ ပြုံ တဲ့ တကြား လုံး တွေ ကတ် လေး ရှိပါ ကြောင်း လိလာ မှတ် သား ရ တလောက် ဘုဒ္ဓတ အနေနဲ့ တင်ဆက် လိုက် ရပါတယ် စပီကာ ရဲ့ အကြောင်း ရာ ကို ပြီးဆုံး သည့်တိ ချိန် ပေး ပြီး နားဆင် ကြည့်ရှု ပေး ခဲ့ ကြတဲ့ ပရိသတ် အူဂျင်စီ တိုင်း ကို လည်း ကျေးဇူး များ ကြီး တင်ပါတယ် လို့ ပြော ရင်း နှုတ်ဆက် လိုက် ပါတယ် ရှင် ပရိသတ် များ အားလုံး တာ ပျော်ရွှင် ပွဲ ကောင်း တဲ့ ဘဝ တွေ ကို ပိုင်ဆိုင် နိုင် ကြပါစေ ရှင်